ကောင်းစီရရှိတယ်ဒီနေ့ဒီနေ့တရားသင်တယ်မှာကောင်းစီရရှိအဓိကတော့မိမိနဲ့သူတို့ပါကြားထဲမှာငြိမ်ချမ်းရေးရှိဖို့အတွက်အေတုဘူများနေထိုင်ဖို့အတွက်ဆိုရင်တတိတရားလို့ခေါ်တဲ့ mindfulness mindfulness လို့ခေါ်တဲ့တတိတရားရှိဖို့လိုအပ်တယ်ဒါလေးပြောတာဒီနေ့အိမ်မှာဆိုရင်လေမယားနှစ်ယောက်ထူနေရင်နှစ်ယောက်ကြားထဲမှာငြိမ်ချမ်းရေးလိုတယ်သူ့လိုကိုယ့်လိုအမြဲတမ်းချွတ်ဆွမတူနိုင်ချွတ်ဆွမတူနိုင်စားခြင်းနဲ့ဟင်းသွားခြင်းနဲ့နေရသွားခြင်းနဲ့ဈေးဝယ်ခြင်းနဲ့ပစ္စည်းအဲ့ဒါလည်းအကောင်လုံးမတူနိုင်မတူတဲ့အခါကျတော့ဘာလုပ်ရအောင်ဆိုတော့တရားနဲ့တရားအမြဲတမ်းအပေးယူလိုရတယ်အဲ့ဒီလိုအပေးယူလိုရတဲ့နေရာမှာတစ်ဖက်ကပဲအပေးနေရတယ်အယူမရဘူးတစ်ဖက်ကအယူပဲယူနေတယ်အပေးမရှိဘူးဆိုရင်အဲ့ဒီမိသားစုလင်မယားနဲ့ရောအတူတူနေပေမဲ့သူတို့ရဲ့စိတ်ထဲမှာငြိမ်းချမ်းမှုရခြင်းပါရဲ့ငြိမ်းချမ်းမှုရခြင်းပါဒါတမိသားစုထဲမှာလင်မယားနဲ့ရောနောက်အခုမိသားအတ္တိမိဘနဲ့သားသမီးမိဘနဲ့သားသမီးကြားထဲမှာလည်းပဲအဲ့ဒီလိုပဲငြိမ်းချမ်းဖို့အတွက်ဆိုရင်သားသမီးတွေလည်းပဲအိမ်မှာကြိုစေဖို့မိဘတွေလည်းပဲသားသမီးတွေအိမ်မှာရှိတာစိတ်ထဲမှာကြိုစေဖို့ရငြိမ်းချမ်းရေမိသားစုငြိမ်းချမ်းရေအဲ့ဒီလိုဖြစ်ဖို့အတွက်ဆိုရင်ဘာလို့တော့ဆိုတယောက်ရဲ့စိတ်ခံစားမှုကိုတယောက်သိဖို့လိုတယ်သားသမီးရဲ့စိတ်ခံစားမှုကိုမိဘလည်းသိဖို့လိုတယ်မိဘရဲ့စိတ်ခံစားမှုသားသမီးလည်းသိဖို့လိုတယ်တရားရဲ့ emotion ကိုတရားသိဖို့လိုတယ်မသိဘူးဆိုရင်မိဘကသူတို့စိတ်စိုးရိမ်လို့လိုချင်တာပဲပြောတယ်လိုချင်တာပဲပြောတယ်ကလေးတွေဘယ်လိုမြင်တော့ဘယ်လိုထင်တော့ဒါကြိုက်လားဒါဘယ်လိုအဲ့ဒါမမေးဘူးဆိုရင်ကလေးတွေရဲ့ဘဝမှာလှုပ်တာလှုပ်ရတယ်သူတို့လှုပ်တဲ့လုပ်ငန်းထဲမှာစိတ်ရောက်မနေဘူးစိတ်ရောက်မနေဘူးဘာဖြစ်လို့တုံးဆိုတော့ communication ဆိုတာဆက်သွယ်ရေးမိဘနဲ့သားသမီးကြားထဲမှာဆက်သွယ်ရေးလူနေလို့တစ်ခါတစ်ခါပြတ်နေလို့အဲ့ဒီဆက်သွယ်ရေးပို့ပြီးတော့ဒီအဆက်သွယ်ထဲမှာအဓိကကြားတဲ့ဆက်သွယ်ရေးကတော့စိတ်ခံစားမှုတယောက်ရဲ့စိတ်ခံစားမှုတယောက်တည်းရတယ်။ဥပမာတယောက်ကစိတ်ညစ်တယ်ဆိုရင်စိတ်ညစ်နေတာဟုတ်။ကိုကခေးဆိုင်ဖေးတယ်။သူစိတ်ညစ်တာဟုတ်။နားထောင်ဖေးတယ်။နားထောင်ဖေးတယ်။အဲ့ဒီလိုလုပ်ရင်မိဘနဲ့သားသမီးသွေးသားတော်ဆက်သမီးပါနဲ့သားသမီးတိထက်ပို့ပြီးတော့ရင်းနှီးဖို့ပဲရှိတယ်တိထက်ပို့ပြီးတော့ချစ်ခင်ကြဖို့ပဲရှိတယ်အဲ့လိုမဟုတ်ဘူးဆိုရင်တခါတခါတချို့နေရာမှာမိပါနဲ့သားသမီးတဏနာထိုင်ပြီးတော့စကားမပြောနိုင်စကားပြောပြီးဆိုရင်သားသမီးကလည်းပဲသူတို့လိုချင်တာပဲတိတယ်လိုချင်ပဲတောင်းတယ်မိပါလည်းပဲသူတို့လိုချင်အောင်ပဲတောင်းတယ်သူတို့လိုချင်အောင်ပဲခါတယ်ဒါလို့ဒါလို့သားသမီးတွေလိုချင်တဲ့ဟာစိတ်ထဲမှာထဲမစင်စားပြောဆိုရင်သားသမီးတွေမှာစိတ်ချင်းကြတယ်အိမ်မှာနေရတာစိတ်ချင်းတယ်အဲ့ဒီလိုနဲ့စိတ်အဲ့ဒီလိုစိတ်ချင်းကြတဲ့သားသမီးတွေတကယ်လို့သူတို့ကိုယ်နဲ့သားသမီးဖြစ်လာတယ်သူတို့ရဲ့သားသမီးတွေကိုသူတို့အဲ့လိုပဲပြန်ပြီးတော့အုပ်ချုပ်တယ်သူတို့ရဲ့သားသမီးတွေနဲ့ပြန်ပြီးတော့နားလည်မှုရှိတဲ့မိဘမဖြစ်နိုင်
ဖြစ်နေမိဘအပေါ်မှာစိတ်မကွက်ဘူးတဲ့သာသမီရရှောင်းပါတယ်သာသမီအပေါ်မှာစိတ်မပြတ်ဘူးတဲ့မိဘလည်းရှောင်းပါတယ်တစ်ချိန်မဟုတ်တစ်ချိန်စိတ်ပြတ်တယ်အားမရတာတွေဖြစ်တယ်အားမရတာတွေဖြစ်တယ်အဲ့ဒီလိုဖြစ်ရင်အသုံးပြုဖို့အတွက်ဘာလိုအပ်တုံးဆိုပါဠိလိုဒီသတိပဋ္ဌာန်ထဲမှာပြောတာတော့စိတ်တ ानु ပတ္တနာပြောတာပေါ့ဒါပေမဲ့ဘုမောကခုသစ်ပင်ပညာရှင်တွေပြောတယ်ဟာ ਨੇ ပြောမယ်နော်ဒီစာဟုတ်က mindfulness တဲ့နော် mindfulness have a tag သူကနေပြီးတော့ have a tag သူကနေပြီးတော့အဲဒီစာ emotional intelligence mindfulness mindfulness ဆိုတာသတိပဋ္ဌာန်ကိုအတူမြလေးလာနေလေလေးလာနေ1982ခုနှစ်ကစပြီးတော့သစ်ပင်ပညာရှင်တွေသူတို့လေးလာတဲ့သတိပဋ္ဌာန်အကြောင်းတချို့အုံနောက်ပိုင်းဆိုင်ရာနေလေးလာတချို့ကြတော့စိတ်ဓာတ်ဗေဒစိတ်ပိုင်းဆိုင်နေလေးလာတယ်တချို့တော့ biology ဆိုတာဇီဝဗေဒပိုင်းဆိုင်နေလေးလာတယ်တရားထိုင်နေပုံတွေမှာဇီဝဗေဒတွေခန္ဓာကိုယ်ပိုင်းဆိုင်ဘယ်လိုပြောင်းလဲမှုရှိတော့အုံနောက်ပိုင်းဆိုင်ဘယ်လိုပြောင်းလဲမှုရှိတော့ဆရာဝန်တွေကလည်းပဲလေးလာတယ်တရားထိုင်နေပုံတွေမှာစိတ်ကြမ်းမာကြီးဘလို့နေတော့စိတ်ညစ်ပြီဆိုရင်ဘလောက်မြန်မြန်ဆန်ဆန်ပြန်ပြီးတော့နလန်ထူတော့တနေ့ကုန်စိတ်ညစ်လာဒါမျိုးတွေသူကစိတ်ဝင်စားတရားထိုင်တဲ့ပုဂ္ဂိုလ်မှာတကယ်လို့ဝေဒနာရှိလာတယ်ဆိုမှတော့ခန္ဓာကိုယ်ဝေဒနာရှိတယ်အဲ့ဒီ pain management ဝေဒနာကိုကင်တွယ်မှုမှာဝေဒနာကင်တွယ်မှုမှာတရားထိုင်တဲ့ပုဂ္ဂိုလ်နဲ့တရားမထိုင်တဲ့ပုဂ္ဂိုလ်ပါကွာတော့သူတို့ကဒါမျိုးတွေမေခွန်းလက်တွေ့ချက်ချက်မေခွန်းမေးပြီးတော့လက်တွေ့ချက်မေခွန်းမေးပြီးတော့သူတို့ကဒီတရားထိုင်တယ်သူတို့ကိုယ်တိုင်လည်းထိုင်တယ်တရားထိုင်တဲ့လူတွေလည်းသူတွေနာလို့တယ်တရားမထိုင်တဲ့လူတွေလည်းသူတွေနာလို့တယ်ပြီးတော့နိုင်ရှင်ကြည့်တယ်ဒီစာအုပ်ထဲစာမျက်နှာ39ဘုံမနည်းနည်းဖတ်ပြမယ်သူတို့သူတွေနာလို့ထားတယ်နော်ဘုံမတော့စေတမတရားသွားထိုင်နေဆရာတို့လည်းတရားပြတယ်။မတိလို့သူတွေနာမလုတ်ဘူးပေါ့။လုတ်လို့မရှိဘူး။မှတ်တမ်းမှတ်ရာတွေနဲ့သူတွေနာလုတ်လို့မရှိဘူနည်းနည်းလေးရှိနေဒါပေမဲ့မတတ်နိုင်ဘူးဖတ်ပြလိုက်မယ်နော် You probably know the feeling all too well. You arrive at the office with a clear plan for the day and then in what feels like just a moment you find yourself on your way back home. မနေ့စောစောစီစီအလုပ်သွားတယ်တဲ့ဒီနေ့ဘာလုပ်မယ်ဘာလုပ်မယ်ဆိုပြီးတော့ကြံကြံနာနာ plan တွေရှိတယ်အ plan တွေနဲ့သွားတယ်အလုပ်ရောက်သွားပြီးတော့မကြာခင်မှာပဲမကြာဘူးထင်လိုက်တဲ့အချိန်အတွင်းမှာအလုပ်လုပ်ဖို့အချိန်ကုန်သွားပြီအဲ့ဒါနဲ့အိမ်ပြန်ဖို့အချိန်ရောက်လာပြီမနက်ကရေးထားတဲ့အရေးကြီးတယ်ဆိုတဲ့အလုပ်တွေအနှဲငယ်ပဲပြီးစီးတယ်အများစုမပြီးစီးဘူးမနက်ဖြန်တည်ဆောင်ထပ်ဆောင် 9 out of 10 hours 10 hours have passed but you probably accomplished only a few of your priorities 7 နိုင်9နိုင်အချိန်ကုန်သွားပြီလုပ်ငန်းခွင်မှာဒါပေမဲ့အလုပ်တွေအနေချင်းပဲပြီးတယ် and most likely you can't even remember exactly what you did all day တခါတခါကျတော့တနေ့ကုန်ဘာတွေလုပ်လိုက်တယ်ဆိုတာအသေးစိတ်တော့ပြန်မမှတ်မိတော့တနေ့တန်းတနေ့တန်းလုပ်တယ်လို့ဘသူနဲ့လဲစကားပြောရတယ်ဘသူနဲ့တွေ့လိုက်တယ်အမ်ဘာလဲလှုပ်လိုက်တယ်မနေ့ပြန်တွေ့อยู่
If this sound familiar, don't worry. The gallo dilo mu pita. Masambu so yene. Mapubana, you are not alone. Then they out at dilo pita mahopu. Research shows that people spend nearly 47% of their waking hours thinking about something other than what they are doing. Zudina sit down de ya. Zudina ya so yin. Lude had a lace and a kunaya kaino no book ludea. Lace a kunaya kaino. Through a tweedia, through any nay, lawyer may alone a bama, my better way. The wet knee babble, lace and a kunaya kaino. Eddie need the road alone a palm butter. Massimus and a tweedy be counted yard. Eddie Massimus and a tweedy never. Gong guarded a chain of gong guarded. Daydreaming, sir. In my manner. Same as I count through. Oh, three with a chin a bubble. Do the analogy, Ali. In other words, many of us operate on autopilot. Autopilot. Solo daga. Solo daga. Pono lu miasu. Autopilot. Autopilot. Autopilot mood net the needle, Yang one said Lena Jarre Alumiji Mount Mapina Calabe Najine to the Ajanima Ayare Sayare Be to relax Loare Nea Weshig Le Mount Lua Le Mujine to your let out first officers. I don't throw up below Loron so. Laying good teacher and a pokoria, laying at two her to a lulu duanida. Lay moony as low eight. Teen a seed on the sea. Teen seed on the sea. Delaying at the charlie in the scene. Oh, mine blow kilo blow. I dream my jaw lies away. The deep beer is sad is she. A three babies in a throw and no lap, you know. A chill like that. Shower mob. Hoa lane at Shaw. Hope a lane at time by. Hope a lane a leve. Le more a nida. Autopilots are too hard to a lowly how mounted a lane for autopilots. Tugum Haiti. Did I never release? Go a twitching of Moho, say a tour to a little tweeter, Michigula. Diabe. Autopilot. Say a autopilot. ထက်မိုင်းတိချောင်းထက်မိုင်းတိဦးထက်မိုင်းတိမှာပြောတာမဟုတ်ပါဘောနို့ရောဒီမှာရှိနေတယ်ဟိုဦးစင်းလေးတွေကိုင်းလေးတွေဖျားဝတ်တက်တာလေမေတ္တာတော့ကသုံးမိနစ်၄မိနစ်လောက်ပဲကြာတယ်အဲ့ဒီကြာတယ်မှာစိတ်ကဖျားသွားမှသိဘူးအမေတ္တာတော့ကရဏီယမထာကုသရေနာကြာယတနုဘာဆိုရက်ခံနေနောက်တစ်ခါသတိရတဲ့ခါကြတော့ ไปเอาท่านซะหน้าบรอบรานี่ก็ไปท่าอาจารย์มาต้องเลขาท่าสึกไปเอาท่านไม่ทีออโต้ไพลอตขึ้นนี่ล่ะบ่ประสักก็ไม่หยุดปุล่ะหยุดเดออโต้ขึ้นนี่ล่ะออโต้ไพลอตขึ้นไอ้တော့ตะนี่ตะนี่มาพ่อมงโตโหเตียนาเปตะทุกหา
lese kunyaka kaino a chain lese kunyaka a chain to wet niba ari onauka seika na ona mo seika tu a tu be alo lou ni da de tati ma ba be ne lou ni da lein ji ya lo set ji ya lo tha ba lo engineer ri thong bong chi bi lo le su paung bi ti twin na de le so lo ti twin ne chain no အဲ့ဒီလိုဖြစ်အောင်ဒီထွင်ထားတာဘောမလို့ကြတော့အဲ့ဒီလိုမဟုတ်ဘူးသတိရှိတဲ့ခံချာမှာကိုလှုပ်တဲ့အလုတ်ကသူဟောဖြစ်တယ်လှုပ်တဲ့အလုတ်ကပို့ပြီးတော့efficient ဖြစ်တယ်ဆိုတော့efficient ကဘာမှလို့ဘယ်လိုခေါ်မလဲ efficient ဖြစ်တယ်အဲအကျိုးတရားမှုကောင်းတယ်ပေါ့အကျိုးတရားမှုကောင်းတယ် အကျိုးတရားမှုမြင့်အကျိုးတရားဘာလို့ပြောင်းချင်လားဘာဖြစ်လို့တော့မထင်ဘူးလားအေးအေးမှင်ကြောင့်တင်တယ်မဟုတ်ဘူးလားအေးရတယ်ရတယ်ရတယ်ပြောင်းပြောင်းတယ်တိုင်းမှုတရားဆိုရင်လေသူပြောပြတာ သူကမအိပ်ရဲဟုတ်တယ်သူတက်တယ်ပါသွားစစ်တယ်ဆိုရင်မအိပ်ရဲဟုတ်သူ့ဒရိုင်ဘာသူ့ရဲဘော်ပေါ့နော်သူ့ရဲဘော်ကားမောင်းနေဆိုရင်သူအမြဲတမ်းစကားပြောနေပြောနေတယ်မဟုတ်ရင်လေနဲ့မတူဘူးလေကားဆရာကအော်တိုပိုင်လတ်နဲ့မောင်းလို့မရဘူးကြောက်ဆရာကြီးဟုတ်တယ်မလားအဲ့တော့သူကတစ်ချိန်လုံးစကားသူ့ သူ driver ကိုကြည့်ပြီးတော့စကားပြောလိုက်တခြင်းလေးဖွင့်လိုက်ပြည့်လေးရွတ်လိုက်ပြည့်တရားလေးဖွင့်လိုက်အဲ့လိုလုပ်နေတာသူ့ driver မအိတ်ချင်ပြီးရင်ချိုးချင်းလေးပေးလိုက်အဲ့လိုလုပ်ရတယ်ဆိုလိုတာကဘုံဘုံတော့ကအလုပ်လုပ်တဲ့နေရာမှာစာကျက်တဲ့နေရာမှာရောတခြားလုပ်တွေလုပ်တဲ့နေရာမှာရော ကိုရှိတဲ့အရေးအသွေးရဲ့တဝက်ကိုပဲကိုအသုံးပြုနိုင်တယ်။ဘာဖြစ်လို့လဲ။တတိတရားမရှိလို့ mindfulness မရှိလို့ autopilot ဖြစ်နေလို့။ autopilot က 49 ခိုင်နှုန်း49ခိုင်နှုန်းရှိခဲ့။And to this, we have entered what many people are calling the attention economy. Mindfulness economy. Mindfulness, attention economy. The D is a C-wide attention economy. The Pasulu Raron, so the South is Sulu Raron. Engineer Lore Pokos, and two engineer Pinaya, joint in Pode, Eralelu at Eral Technological Skill Lucore, two Sabine Science, Strange Mu. Now to go up by Strange Mulu Adon Suro, attention, really, attention. The deep be more key side to load a long hammer to I must say out neither the deep a bishi neither
Jono join in it, I may, I'm a concentration machine, the tomato machine, the DDM machine. Polong, the ma polong and a young county, time it, to say me name, Musega, who are the opportunity, a restless fit. Say piano in it, so any polong, the ma, any name to Canomacau. Tennis, Yantelu, tennis, Yantelu. Tu alabe, the mari yang kawane. The mari yang kawane. The mari, blaube, chuanjin, chuanjin, the mari, charene, to three dia chanes, to te miaro. Disaudia pure, through Turina logina. A yang who allow miare, comni idima. Lude, allow him at the art hang kind. Allow him at the art hang kind. Balauti alone miyano so 24/7 young pede ya mishiu ay komuniya. Lu diyao ko diyao kwen nare so ay ne du malau tamir cha lu di sen lo ni de. Young pede ya mishiu ay komuniya po de gay ko demand ayam miyare komuniya. One nanny and Yasuale, PhD, Tata Boya, Palauti, whom a singing a comb needy rose. A dagbalone, Jane. Throughout, say Pisimu, Yam Yan. Say Pisimu, Yanaka, say Pisimu, Yan. A lolo nane, say two lady. Say two lay, say two lay, say two lavis, go net lolo de pogone. ว่าเตยสกามไม่เจอจริงๆตัวโกโก้เนเน่เลี้ยงเราไม่คุยยิ้มสวยเลยเว้ยตัวป้าเจ้าไม่พิพิธตัวมาเฉยมียาเราไม่พิพิธไม่ที่ไม่คุยยิ้มสวยโกเซ็ตมาไม่ให้เกิดวันเซ็ตเกิดวันเซ็ตเกิดไปสวยตัวโกโก้คุยยิ้มเท่าเนี่ยเช่นเช่นทุกๆเลดเรสทำเยอะมากเกษตรมาคุยว่าเลดเรสได้ไปมาสามเยอะจริงๆอะไรคอมมูนิตี้ที่ใคร Tisao resilience. Resilient ka. Resilient ka. Tale have a take to be crown as our galebe. Have a take to a tote. Tale have a take to a tote. Resilient. A poma. Harvard Business Review. Have a take to see why Tanaga. See why Tanaga through Lute Long and Quin Long and Yam, a Jote Mu Pubiro, Mia and Pubiro Council, Pulolo and Kalmar. That is our letter Cooper. Resilience. Resilience for the second long. Say yet a drink can akawa. Kanago Nepata and a go can accordingly. Immunity core. That say yet. A twin are say twin are current book were torn down, say them a chow. Never was singing a bit when it singed it at a little good jambito. Nala 298. Dear Lego, Pomo Nanele Pajachin, to tackle this in the workplace, Long Uncle Makanagana, Nemakalu Alopiata. Say, PC move, Miano,
လူတွေရဲ့အလုပ်လုပ်နိုင်စွမ်း performance ကျသွားတာကျသွားတာဘောလုံးသမားတယောက်သူစိတ်ညစ်တယ်ဆိုရင်အဲ့အချိန်မှာသူ့ရဲ့ခြေစွမ်းကကျသွားတယ်တင်းနစ်သမားလည်းဒီတိုင်းပဲဒီတိုင်းပဲအဲ့တော့စိတ်ညစ်တဲ့အချိန်မှာဆိုရင်ကိုလှုပ်အားရဲ့စွမ်းရည်ကကျသွားတယ်စာရေးပုဂ္ဂိုလ်ဆိုအဲ့အချိန်မှာသူစာသိမရေးနဲ့စကားပြောဖို့သိမပြောနိုင်ဘူးစာပြောလို့တဲ့ပုဂ္ဂိုလ်အဲ့နေမှာဆိုရင်သူလှုပ်ချင်တဲ့အလုပ်လှုပ်ချင်တဲ့စိတ်သိမရှိဘူးအဲ့လိုမျိုးတွေဖြစ်တယ်အဲ့တော့ to tackle this in the workplace ဒါမျိုးကိုလုပ်ငန်းခွင်မှာဟိုအဖြစ်အောင်ပြဿနာဖြေရှင်းအောင်ဆို Davidson Professor Davidson team with the CEO of a high pressure 24/7 bio tech startup and meditation expert Professor John Kabat-Zinn of University of Massachusetts Medical School ဒီသူတွေနာကို Wisconsin Tech သူကဦးနောက်ပိုင်းဆိုင်ရာကျွမ်းကျင်တဲ့ဗမောက္ခတော့1983ခုနှစ်ကလေးကတရားစထိုင်လာတယ်ဒီဆရာကြီးသူနာမည်က Richard Davidson Professor Richard Davidson Dr. Richard Davidson meditation ထည့်ပြီးတော့သူ့ကို Google ထဲမှာရှာကြည့်လို့ရတယ် Google ထဲမှာရှာကြည့်လို့ရတယ် YouTube ထဲမှာလည်းရှာကြည့်လို့ရတယ် Richard Davidson သူရဲ့နောက်ပြီးတော့ MIT ဆိုတဲ့ Massachusetts Institute of Technology area တမားတော်ကြီးတမားတော်လည်းဖြစ်ဗမောက္ခလည်းဖြစ်တဲ့ဒေါက်တာဂျွန်ကပ်ပစင်သူလည်းပဲနှစ်50လောက်ရှိပြီတရားထိုင်လာတာအဲ့ဒီဗမောက္ခကြီး ਨੇ သူတို့ဒီကုမ္ပဏီမှာသူတွေနံသွားလုပ်တယ်တဲ့သူတို့ပေးတဲ့ဟာက attention training method attention အလုံးတိတတိပြူတယ်တတိစိုက်တယ်ခယူစိုက်တယ် attention training training လည်းအလုံးတိတယ်ဒါလေ့ကျင် method နီးလန်တတိပဋ္ဌာန်ကိုပြောတာတတိအားကောင်းအောင်လေ့ကျင်တဲ့နီးကိုပြောတာအဲ့ဒီနီးကိုအဲ့ company မှာသွားပြီးတော့သင်ပေးတယ်တဲ့တော်ပြတော့တင်ပေးတယ်သူတို့သွားတင်ပေးတဲ့ခါကျတော့တချို့နေရာမှာနှစ်နာရီထိုင်ခိုင်းတယ်တချို့ကုမ္ပဏီကျတော့တနေ့ကိုမိနစ်30ပဲထိုင်ခိုင်းတယ်မိနစ်30တင်ထိုင်တဲ့မိနစ်30တရားထိုင်တဲ့ကုမ္ပဏီ After 8 weeks and every 30 minutes a day practicing mindfulness တနေ့ကိုမိနစ်30နဲ့ရှစ်ပတ်ကြာတတိအခြေခံတရားကိုတရားထိုင်တဲ့အခါကျတော့ the employee shift the ratio from two towards the stress out right side to learning toward resilience left side ဒါကြတော့ဟိုအလေးကိုပြောတယ်ဒါလေးဖြတ်ပြီဒါကြတော့ရရှိတဲ့အကျိုးကိုအုံနောက်ပိုင်းဆိုင်ရာ neurology ရှုတာကိုပြောပြအဲ့ဒါလေးကိုဘုံဘုံပြောပြအုံနောက်ပုံစံလေးပြပေါင်ဒီဟာကဒီဟာပြောရမို့ဒီနားမှာပြောတယ်နော်ဒီနားမှာပြောတယ်ဒီနားမှာဒါကညာဒါကပဲညာနဲ့ပဲနဲ့
onau ka tu te thare myai shi de region ne myai shi thi ha khraw ka pyan pya chi paw amygdala hippocampus salib khraw ka ba pyan pya le eh ti ya ne ti ha ro pi ma pyo me ti ma ha ro tri ri ya အမနမန် နေ တယ် ဒါ တတိ တရား ရှိ တဲ့ နေရာ တတိ တရား ရှိ တဲ့ လူ ချင်း နောက် မှာ တချို့ တတိ တော့ ရှိ တယ် ဒါမဲ့ စိုးရင် စိတ် ညာ တယ် တချို့ က တတိ ရှိ တယ် စိုးရင် စိတ် နေ တယ် အဲ့တော့ အုံနောက် နေနဲ့ ဒီ နေရာ မှာ ဒါ ပယ် ဖက် ဒါ ညာ ဖက် ဆိုရင် ညာ ဖက် မှာ အလုတ် အလုတ် ရှားမှု ညာ ရင် hippocampus ဆို တဲ့ area မှာ ဒါ ရှေ့ က အုံနောက် ကို ပြော အဲ့ဒီ ရှေ့က အုံနောက် က တ ခါ တခါ သူတို့ ခေါ် တာ prefrontal cortex တဲ့ prefrontal cortex the prefrontal cortex ရှေ့ ဘိုင်း အုံနောက် ရှေ့ ဘိုင်း အုံနောက် ရှေ့ ဘိုင်း က နှစ် ဘိုင်း ရှိ တယ် တဲ့ ဘယ် ဘက် နဲ့ ညာ ဘက် ဘယ် ဘက် က तू อ่ะ တီး ငိမ့် တယ် ညာ ဘက် က စိုးရင် စိတ် ညာ တယ် နောက် ဘယ် ဘက် က တီး ငိမ့် တဲ့ ဘက် က ဆက်ဆံ ရေး ကောင်း တယ် တဲ့ ဆက်ဆံ ရေး ညံ့တယ် ဆက်ဆံ ရေး ညံ့တယ် ဆိုတာက ကို ဘေးနာ လို့ तू စိတ်ညစ်နေ လား तू ပျော်ရွှင်နေ လား तू အခက်အခဲ ရှိနေ လား အဲ့ဒါကို စိတ် ကို လုံးဝ ခရုမ စိုက်တာ လုံးဝ နားမလဲတာ အဲ့ဒါ ဆက်ဆံ ညံ့တယ် ခေါ်တာ ဆက်ဆံ ညံ့တယ် ခေါ်တာ ဆက်ဆံ ကောင်းတာ ကြတော့ को बेना लुग तू मा अखखै ရှိ နေ လား စိတ် ညစ် နေ လား तू ये စိတ် ခံစား မှု ကို तू စိတ် ခံစား မှု ကို သိ တာ ကို သိ တာ ဒါ သိ တယ် ဆို ရင် ဒီ ဟာ ဒီ အရှိ ဘိုင်း အုံနောက် ရဲ့ ဘယ် ဘက် ချမ်း က အလုပ် လုပ် တာ မ သိ တဲ့ ပုဂ္ဂိုလ် ကြ တော့ ညာ ဘက် ချမ်း လို့ ဆို လို့ ရာ က အိမ်မှာ လင်းနဲ့ မရ စကား ပြော တာ တယောက်ကို တယောက် နားမလဲ တော့ ဆိုရင် အုံနောက် ရဲ့ ဒီ ညာ လေး အလုပ် လုပ်တယ် တယောက်ကို တယောက် နားလဲ တယ် နားမလဲ သေး လည်း ပဲ နားလဲ ချင် တဲ့ စိတ် ရှိ တယ် ဆန္ဒ ရှိ တယ် ဆိုရင် ဒီ မှာ အလုပ် လုပ် တဲ့ အုံနောက် နေရာ ချင်း တော့ ကွာ တယ် အစည်းအဝေး တက် တဲ့ နေရာ မှာ စကား ပြော တာ ဒီ ဘက် ပြော တာ ဟို ဘက် က လောက နားလဲ မကြိုးစားဘူး နားလဲ မလဲဘူး ဟိုဘက် ပြောတာ လည်းပဲ ဒီဘက်က ကြောက်စိတ်နဲ့ ပဲ နားထောင်တယ် စိုးရင်စိတ်နဲ့ နားထောင်တယ် तू ပြောတာ ငါတို့ ဘာများ တိုက်ခိုင်းမလဲ မသိဘူး ငါတို့ အတွေးခေါ် ဘလို့များ ဖယ်ရှား ဖြစ်မလဲ မသိဘူး तू အတွက် तू ဘာများ ဘာ agenda နဲ့ လာလဲ မသိဘူး အဲ့လို စိုးရင်စိတ်နဲ့ တွေးတဲ့ ပုံကို ဆိုရင် ဒီတဲမှာ ရှိနေတာ တဲ့ ဟုတ်နော် အနာအဲ့လိုရှိနေလူမျိုးနှစ်မျိုးအတူတူနေတဲ့ဟိုဘက်တရားထဲမှာနေတာပဲဖြစ်ဖြစ်ဟိုဘက်ယွာဒီဘက်ယွာဖြစ်ဖြစ်ဒီဘက်ယွာလည်းပဲဟိုဘက်ယွာအလူမျိုးကိုစိတ်ထဲမှာအလိုလိုနေနဲ့ထိတ်လန့်နေဟိုဘက်ကနည်းနည်းတိုးတက်နေပဲကြည့်သူတို့ကတော့တိုးတက်ပြီဘယ်လိုဖြစ်ပြီးတော့ကိုယ့်ဟာကိုယ်စိတ်မချမ်းသာဖြစ်သူတို့မှပြဿနာရှိတဲ့ဆိုရင်လည်းသူတို့ပြဿနာကိုလုံးဝစိတ်မဝင်စားဘူ
8 weeks. Ship an average of 30 minutes a day. Tanego mane tongse tia thai. Says kama pyodi. Talas kama pyodi. Hotem. Mahabalim pyodi. Tanego mane tongse pyodi. Tane mane tongse aswe. Tapama tongna kwe beshi. Talama salina beshi. Alava thai. ဆက်လေးရဲ့အမို့ရှစ်ပတ်ထိုင်နေဆိုတော့ဘယ်နှနာရုံ28နာရီပဲရှိ28နာရီပုံမှန်တနေ့ကို3မိနစ်30တရားထိုင်တာနဲ့တရွေးအုံနောက်ကညာဘက်မှာဒီလိုပြဿနာနဲ့တွေ့တိုင်းညာဘက်ကနေအလုံးလုံးတဲ့အကျင့်နေပြီးတော့ဘယ်ဘက်မှာအလုံးလုံးတဲ့အကျင့်ကိုပြောင်းသွားတယ်အုံနောက်ပြောင်းသွားတာကိုပြောတာမိနစ်30တရားထိုင် ဒါတိပ္ပံမြန်ရှင်တွေကပြောတာအဲ့လိုနဲ့လုပ်ငန်းခွင်မှာအရင်ကတည်းကပို့ပြီးတော့စိတ်ပျော်ရွှင်တယ်စိတ်ပျော်ရွှင်တဲ့ပုံပေါ်ကြမှာအတိညာကပို့ပွင့်လာတယ်ပို့ပြီးတော့ creative ဖြစ်တယ်အခုပြောတာနည်းနည်းကြားတယ်ခဏလေးတရားထိုင်လိုက်မယ်နော် တရားထိုင်တယ်တရားထိုင်တဲ့ပုံစံမျိုးကိုဒီထဲအတိုင်းဖုံးဖုံးတို့တရားထိုင်ဒါကဘာလို့ဆိုတော့ပထမဆုံးအင်္ဂလိပ်လိုဖတ်ပြမယ်ဒီ instructions are simple တရားထိုင်တဲ့နည်းကတော့လွယ်လွယ်လေးပါပဲတဲ့နံပါတ်1 first find a quiet private place where you can be undistracted for a few minutes for instance close your office door and mute your phone ပထမဆုံးကတော့စိတ်ညိမ့်တဲ့နေရာကိုရှာပါအနောက်ရှင်နေတဲ့နေရာကိုရှာပါဥပမာယုံရဲ့တကားပိတ်ပြီးတော့ယုံထဲမှာထိုင်တာမျိုးသူကလုပ်ငန်းခွင်မှာတရားထိုင်တာကိုအားပေးတယ်ရိတ်တာမှာတရားသွားထိုင်ရင်ဒါတော့ လူအများစုထိုင်နေကြတယ်အိမ်ပြန်ရောက်သွားရင်တနေ့ကိုပထမဆုံးပြန်ရောက်တဲ့တနေ့တနာရီထိုင်တယ်နောက်တနေ့တနာရီကျူစားရတဲ့ထိုင်တဲ့တတိယတနေ့ကျတော့၄ဆယ်၅မိနစ်လောက်ပဲထိုင်တော့တယ်ဘာဖြစ်လို့ဆိုတော့လုံးစရာတည်းများလာလို့အဲ့ဒီလိုနဲ့၄ငါးပတ်လဲကြာရောဆယ်မိနစ်လောက်ပဲကျန်တော့တယ်နှစ်လ၃လကြာတဲ့ခါကျတော့မကျန်တော့ဩဃာသပဲကျန်တော့တယ်ဩဃာသဆိုလဲဆိုပြီးတော့ အလုပ်တွေများတာတခါတရားမထိုင်တော့သူတို့ကြတော့အဲ့လိုမဟုတ်ဘူးအလုပ်ရှုပ်တယ်ဆိုတဲ့နေရာမှာတရားထိုင်ဖို့ကြိုးစားတယ်သူတို့စီမှာရိတ်တာလည်းလောက်မများဘူးနောက်ပြီးတော့ဖုံးဖုံးလို့စီလူမဟုတ်ဘူးသူတို့စီမှာရိတ်တာသူတို့စီရိတ်တာတရားသွားထိုင်နေပိုက်ဆံဖေးရတယ်ဝယ်ဝိဇ္ဇာတွေလည်းမရှိဘူးလေအလူရှင်လည်းမရှိဘူးလေစွန့်ကတ်တယ်လူလည်းမရှိဘူးအဲ့ဒါကြောင့် ယောဂီတယောက်ကိုဘလောက်ကြပါတယ်။နေရာထိုင်ခင်းဖို့ကဘလောက်ကြတယ်။နောက်ပြီးတော့ဆိုင်တောက်ကြီးကဘလောက်ကြတယ်။အဲ့ဒါမျိုးတွေထက်တယ်။ဖုံးလို့မုတ်ခုတ်ရိတ်တာရောင်းမုတ်ခုတ်ရိတ်တာမတရားထိုင်ရင်ဟောဆွန်းစေကတနေ့ကိုဘလောက်ဆိုအဲ့ဒါထက်။အဲ့ဒီနေ့မှာဆွန်းခဲလို့ရှိရင်အဲ့ဆွန်းစေပြန်ပြီးတော့ပေး။မရှိဘူးဆိုရင်အဲ့ဒါဆွန်းစေပဲကိုဆွန်းစေ။အဲ့ဒါ ဖုံးမထင်တာကိုမျက်တာတယ်လို့ထင်တယ်နော်လူတိုင်းလူတိုင်းကကိုယ်ပုံကိုထမ်းတာပေါ့နော်အဲ့တော့အဲ့ဒါနံပါတ်1တဲ့စိတ်ညစ်တဲ့နေရာရှာပါတဲ့ဒါသတိပဋ္ဌာန်တွေကဒုညာကာရကတောဝါရောခမူလကတောဝါအဲ့ဒါလေးကိုပြောတာဘာလို့တော့မပြောတော့ဘူးနော်နံပါတ် 1 sit comfortably with your back straight but relax နံပါတ်2ကျတော့ကိုယ့်ဟာကိုသက်တောင့်သက်တာပြောင်းထိုင်ပါတဲ့ ခါကိုမမတ်ထားပါတဲ့မမတ်တော့ထားဒါပေမဲ့ relax ကြအောင်လုပ်ပါအကျော်ရိပါရင် short ထား number 3 focus your awareness on your breath number 3 ညတော့ကိုယ့်ရဲ့တတိကိုဝင်လေထွက်လေမှာကတ်ထားပါ staying attentive to the sensation of
the inhalation and exhalation and start again on the next breath. When they twenty, the atili, aralego, I only sight harbor, when they twenty. Number eight, do not judge your breathing or trying to change it in any way. When they twenty, when they twenty, count them, Macambo, do the she, the elutua, with a movie panet, movie panet. Do good young lepo, Majosane. To a she go a she dime, malapa, wounded for the chicken. Number nine, see anything else that comes to mind as a distraction, thought, sound, whatever. Let them go, return to attention, return your attention to your breath. Number nine, Jaro, when it twelve year, Luelu, Satan or Polar at Weedy. Now wait an ari, the row which are all. The only tea like part, twin it as all, Lulia twin it. Autopilot pinned it, a low lamp twin it, Edilu Najain Doji, Tugo, a team of you like ma, a team of you rago, Nyamalu, Mate, do call it. Do ye, do it a mappa. Say so in, so a mappa. Say tinin as a tinin the mappa. Mother's a papuran, lacan. Sacan, pinned a hug with lacan. Lekana badwe lekana to go nale voda lekan. Nale on the go. Boda diaroga nale mugo. Disaute nale mu go usa pede nale mune near karma. Jatana pishine. Etilo goye etwede lekan pibisoye windy twelis go pianova. After windy tweliga goye aim. Goye boho. Go the dee boho, the dee bu yang boho. Go ye ain so raw. The ala nine leve, ain jande, a chen yang. See dwine leve, a chen yang, ain jande. The agency lay dwine, a chen yang, ain the sail dwine leve, a chen tay, ain jande. Ainga, go ye, need it near, go ye boho, chachar near. A time I've had it when it tell you leve, a little about half. Okay, hold no. Then I did the art time, no? That would now go down less it, the debitam. Did the debitam go? เทพบัญญัติเนี่ยเปล่าได้ตอนพระองค์ล่ะเปล่าจ้ะถ้าได้ยัยตามาตั้วพี่รอจิ้นลงมายาสยาราบ่ยัยตามาจิ้นถ้ายัยตามาตั้วได้หลุดได้ด้วยยัยตาตั้วได้หลุดออกมาพระองค์ว่าพาติเสจินารังสรดิเตียท่านเนี่ยหาโหเทพบัญญัติเนี่ยฮะนาแลพี่รอที่โลลวยกูอ๋องหลุดท่าได้สรถ้าลิติเสจินอะคูเตียท่านแม้วินเลยถั่วเลย จันทนาชูชัยปาวินเดทเวลีจันทนาชูชัยปาวินเดโกเดียมาทายผู้บุษย์วินเดโกเด็กคนนี้งาที่ยีทเวปาอีซีซีชูชัยปาทเวลีอุเลเบเด็กคนนี้งาที่ชูชัยปาที่จารมาอัตวีดีอัลลูเลียวโพลาร์เลยส่วนโพลาร์อัตวี
ဘုံတို့ခုမခုနှစ်မိနစ်တရားထိုင်မယ်နော်အချိန်လေးပြီးတယ်ပေါ်လာတဲ့အတွေးတွေနဲ့ရမဖြစ်နဲ့သူ့ကိုသွားပြီးတော့တော်သားမဖြစ်နဲ့စိတ်မဆူနဲ့အလိုလျောက်ဖြစ်လာတဲ့အတွေးကိုတည်ုံပဲတည်လိုက်ပါအလိုလျောက်အတွေးတွေဖြစ်နေတယ်တွေးနေတယ်အလိုလျောက်တွေးနေတယ်အလိုလျောက်တွေးနေတယ်အဲ့ဒီလိုနှစ်ချိန်သုံးချိန်လက်ခံပြီးရင်ဝင်နေထွက်လေစီပြန်လာပါ
နှစ်မိနစ်ပြည့်ပါပြီ။မျက်လုံးဖွင့်လို့ရပြီ။တရားကြတော့တတိတရားပဲတရားထိုင်ရသေးတယ်။တတိအခြေခံပဲတရားထိုင်တတိပဋ္ဌာန်ခြေအခုခုနှစ်မိနစ်ထိုင်တာဝတ်လုပ်ငန်းတွေမှာအလုတ်စားရမယ်ဆိုရင်3မိနစ်လောက်တရားထိုင်နိုင်။ဘာဆိုတော့အလုတ်ငန်းနေပြီးတော့အိမ်ရန်နေပြီးတော့လုတ်ကိုရောက်သွားရင်စိတ်ကပေါင်းပြောင်းထွေးလာခါရဟိုရောက်တရားရောက်နေလုတ်เสียအလုတ်တွေတွေးပြီးတော့စိတ်တောကားတွေဖြစ်နေအောင်စိတ်ဖြစ်စည်းမှုတွေဖြစ်နေစိတ်ဖြစ်စည်းမှုဖြစ်ရင်အဲ့ဒီချိန်မှာဒီဦးနှောက်ရဲ့ညာဘက်ပိုင်းအလုပ်လုပ်တယ်ဆိုရင်ဘုံတို့ရဲ့နှလုံးကပို့ပြီးတော့ခုံတယ်ခုံတာပို့မြန်တယ်ပို့မြန်တယ်ဆိုတော့ပါဆိုလိုတာဆိုတော့သွေးလည်ပတ်မှုပို့သုံးတယ်သွေးပို့သုံးတယ်အောက်ဆီဂျင်နဲ့ပို့ပြီးတော့သုံးတယ်ပို့ပြီးတော့သုံးတဲ့အခါကျတော့ကိုရှိတဲ့သွေးအေးတွေရှိတဲ့အောက်ဆီဂျင်တွေသူကအတကုံမောင်းရတာအတကုံမောင်းတဲ့ခါကျတော့ခန္ဓာကိုယ်တစ်ခုလုံးမှာရောအုံနောက်ကိုရောသွေးတွေပို့ဖို့အတွက်ဒီသွေးတွေသွေးလည်ပတ်မှုအကုန်အတကုံမောင်းရတယ်အောက်ဆီဂျင်နဲ့အတကုံမောင်းရတယ်ဆိုရင်ရှိတဲ့ပစ္စည်းကိုချွေတာပြီးတော့ပုံမှန်မသုံးတဲ့ခါကျတော့အကြိုက်မခံနိုင်အဲ့ဒါကြောင့်သူကမောတာသူမောတာအဲ့လုံးရုံရောက်ရောက်ရုံရောက်ပြီးလုပ်ငန်းကွင်းကိုရောက်ပြီးဖြစ်နိုင်ရင်3မိနစ်လောက်အေးဆေးထိုင်ပြီးတော့ဝင်နေထွက်လေကိုကြည့်လိုက်ကြည့်လိုက်ပါတွေ့မှာတော့ဒီကြွက်သားတွေမျက်နှာပြန်ကြွက်သားတွေပခုံးကကြွက်သားတွေဘာပြန်ကြွက်သားတွေတင်းနေတာတွေ့ရဦးကောင်းဒီတဝိုက်ကကြွက်သားတွေတင်းနေတာတွေ့ရဘာလို့တင်းတာတော့တွေးလိုက်ပါမှုပို့ပြီးတော့များလို့ပိုက်တစ်ခုနေနေဆိုရင်တခါတည်းရေအများကြီးတွန်းထက်အဲ့လိုအများကြီးတွန်းပြီးတော့မောင်းရတဲ့အတွက်ကြောင့်မို့လို့ခန္ဓာကိုပင်ပန်းနေတယ်အဲ့လိုဖြစ်နေတာကိုစိတ်ကိုပို့ပြီးတော့ calm down ဖြစ်အောင်အုံနောက်လေ့လာတဲ့သိမပညာနဲ့ပြောရင်ညာဘက်နဲ့အလုလုတာနေပြီးတော့ဘယ်ဘက်ကအလုလုအောင်ဝင်နေထွက်လေကိုကြီးလိုက်ရင်စိတ်ကတည်ငြိမ်သွားရင်အုံနောက်ဒီဘက်ကိုပဲလုတော့တယ်ဒီဘက်လို့ရင်အောနောက်ကဘယ်ဘက်မှာအလုပ်လုပ်ရင်သူအသုံးပြုတဲ့ energy အသုံးပြုတဲ့အင်အားကသိမမြအောင်အလုပ်ကတော့ပုံမှန်ပဲပြီးတယ်တချို့ကြတော့အသုံးပြုတဲ့အင်အားကအများကြီးသုံးတယ်ဘုံဘုံတို့ရဲ့အောနောက်ကခန္ဓာကိုယ်တစ်ခုလုံးရဲ့နေရာခိုင်နှုန်းပဲအလေးချိန်ရှိတယ်အောနောက်ကခန္ဓာတစ်ခုတော့အလေးချင်အဲ့လောက်ပဲရှိဒါပေမဲ့ခန္ဓာကိုယ်တစ်ခုလုံးရဲ့အင်အား25ခန်းလုံးအသုံးပြုတယ်တဲ့အုံနောက်ခိုင်အရန်အသုံးပြုတယ်အင်အား energy အရန်အသုံးပြုတယ်အဲ့လိုအသုံးပြုတော့ကိုယ့်ရဲ့ခန္ဓာကိုယ်ရဲ့ကိုယ့်ရဲ့စိတ်ရဲ့အင်အားကိုအသုံးပြုတဲ့နေရာမှာအတကုံမောင်းရင်25ခိုင်နှုန်းနဲ့မကားဝင်နဲ့50ခိုင်နှုန်း90ခိုင်နှုန်းအဲ့လိုမောင်းနေဆိုရင်တခြားနေရာမှာရှိတဲ့ခန္ဓာကိုယ်ရဲ့အင်အားတွေအဲ့ကိုအကုန်လုံးရောက်အောင်အဲ့မှာကုန်သုံးပြုဒါကြောင့်ခန္ဓာကိုယ်ချမ်းမာရေးစိတ်ချမ်းမာရေးမကောင်းဘူးဆိုတာဒါပြောတာဒါပြောတာခန္ဓာက40 900ခိုင်နှုန်းလူတရားတဲ့တွေးလို့တွေးမှမသိဘူးအော်တိုဖိုင်လို့ဖြစ်နေလို့ဆိုတာကဒီအင်အား25ခန်းလုံးကမလို့အပ်ပဲနဲ့သုံးနေတာမလို့အပ်ပဲနဲ့သုံးနေဒီအနေပြီးတော့ဘုံဘုံကရုဏာကမ္မထန်ဒီစံမစားခင်မှာကရုဏာကမ္မထန်လေးဟုတ်ဟာမိတ်ဆက်ပေးခြင်း
Karuna kamatano paro so. Piyatana achaung ku tui lai. Piyatana achaung tui lai. Se piyatana piyomala. O te cha piyatana. Se piyatana ve tha paundo. Se sure sure. Se nyite, se sure, se ture. Se piyate. Se piyate. Chao se wine. Erari alonga. Piyatana ribe. No? Se paensaya piyatana ribe. E se paensaya piyatana ribe. Go a sit nid a ching of pantry. Go say sorry ching pantry. A lulu nene sit to lareha. Eddie Halley of pantry. Eddie a neat hiding chin of pantry. Dweebido paloma, go go go. The naya made at a karuna one. Go, poa. Eddie Lumapi on Beloloa Maro, so separate to ya. အဲ့လိုမဖြစ်အောင်စိတ်ကိုဦးနောက်ကိုဘယ်ဘက်မှာအလုံးလုံးအောင်လုံးမယ်ဆိုရင်စိတ်ကိုတည်ညံအောင်လုပ်ဝင်နေထွက်လေကိုကြည့်တာဘုန်းတို့ဝင်နေထွက်လေကခန္ဓာကိုယ်ရဲ့အလုံးကိုယ်ခန္ဓာကိုယ်အလုံးဖီဇီယိုလော်ဂျီခေါ်တဲ့အင်္ဂလိပ်လိုဖီဇီယိုလော်ဂျီအလုံးဒီမှာတတိကိုစိုက်တာအာယုံစိုက်တာအဲ့ဒါကြတော့စိတ်အလုံး နှခုကိုပေါင်းလိုက်တာယူနိုက်လုပ်လိုက်တာပေါင်းလိုက်တာနှခုမှာအင်အားတစ်ခုပဲသုံးတယ်နှခုမှာအင်အားတစ်ခုပဲသုံးနေဆိုတော့အင်အားအသုံးပြတာသူကအီဖီရှင့်ဖြစ်တယ်ပေါ့ချွေတာတယ်အဲ့တော့စိတ်တောကဖြစ်တဲ့ဒီစိတ်တူတဲ့ပုဂ္ဂိုလ်ဆိုရင်ဒီမှာဖြစ်နေတယ် ဥနောက်ကညာဘက်မှာလို့ညာဘက်မှာအလုံးလုံးနေဥနောက်ကိုဘယ်ဘက်မှာလို့လို့အောင်ဆိုရင်ဘာလို့မှာကရုဏာနဲ့ထပ်ဆင့်တတိခါရောင်ကတတိတရားအဲ့တတိတရားပေါ်မှာဘာထပ်ဆင့်ပွားမှာဆိုကရုဏာထပ်ဆင့်ပွားမှာတတိအခြေခံတဲ့ကရုဏာတတိအခြေခံတဲ့ကရုဏာအဲကြောင့်ဒီစိတ်တူတဲ့ချိန်မှာဆိုမို့လို့တတိတရားနှဲတာတော့သိချာ ကရုဏာတရားနှဲတာလေသိချာတယ်။ဒါဖြင့်ကရုဏာနဲ့တတိတရားများအောင်လုပ်ပြီးတော့ဒီစိတ်ညစ်တာတွေစိတ်ညစ်တဲ့ဒုက္ခစိတ်တူတဲ့ဒုက္ခအဲ့ဒီဒုက္ခကိုပြေလဲအောင်ဘုံဘုံတို့ကြိုးစားကြမယ်။စိတ်ညစ်တာဒုက္ခပဲစိတ်တူတာဒုက္ခပဲနော်စိတ်မတည်ငြိမ်တာဒုက္ခ အဲ့တော့ကိုယ်အဲ့ဒီလိုဖြစ်တာကိုစိတ်တမှပြန်တွေးပါနောက်ပြီးရင်ကိုယ့်ရဲ့မိသားစုထဲမှာအဲ့လိုစိတ်ညစ်တဲ့လူပဲချင်တော့စိတ်ညစ်တဲ့ပဲချင်တော့ရောဖြစ်စိတ်ထဲမှာဟိုတွေးဝေတဲ့ confused ဖြစ်တယ်တောက်ဆက်တွေဖြစ်တယ်စိတ်ဖိစီးမှုတွေများတယ်အဲ့ဒါလေးကိုပြန်တွေးပြန်တွေးပြီးတော့အဲ့မိသားစုအဖွဲ့ဝင်ကိုလည်းပဲကရုဏာပွားပါတယ် ကျင်နာတဲ့စိတ်တနာတဲ့စိတ်တွေပွားများပြီးဒါပါဝင်နေတာအောင်ဆိုတော့ပြဿနာကိုပြန်ပြီးတော့ရှိတဲ့ပြဿနာကိုပြန်ပြီးတော့အာယုံဖြူတာမဟုတ်ရင်ပြဿနာတွေ့တိုင်းတွေ့တိုင်းလူကထွက်ပြစ်တတ်တယ်ဖမ်းနေဖြစ်ပြီးတော့ထွက်ပြစ်တယ်ဘာကင်လို့ကင်မှမသိတော့အဲ့လိုဖြစ်တတ်တယ်ပြဿနာကိုမကြောက်အောင် ဖြစ်ပေါ်လာတဲ့ပြဿနာကိုကင်တွေ့တတ်အောင်စာမွေးဖြေတော့မယ်ဆိုရင်စာမွေးဖြေတဲ့အခါမှာဟိုစာတင်တန်းတဲ့စာမွေးဖြေပြီးရင်စိတ်ဖိစမှုများမယ်ဆိုပြီးတော့ကိုယ်ကိုစာမွေးပွဲခံထဲမှာထိုင်နေတဲ့ပုံစံမျိုးစိတ်ထဲမှာမြင်လိုက်ဆိုရင်စိတ်တွေများတယ်နောက်တခြားပုဂ္ဂိုလ်တွေတခြားဆိုင်သားတွေယာနဲ့ချီတဲ့ဆိုင်သားတွေထောင်နဲ့ချီတဲ့ဆိုင်သားတွေအဲ့လိုပဲစိတ်ဖိစမှုများနေတာအဲ့ဒ
through le karuna tha le ai lo tha nai ne pogo wa ai di sei phisi mu de nei twa le sei phisi mu go le ma khan ne pogo sei phisi mu go sei phisi mu ne yan phit de pogo sei phisi mu go thwet phie pogo ai pogo ri ya be sei phisi mu go ma kan twe nai
Charles Darwin is kind of saying, no? Fight or flight. Fight. Yam said that flight got trapped. Trapped. Number 10, Mimi, say PC mu. Say Nimu, say Domu, and a pian tweeper. Number Nijaro, Mithasu Poe and Tia Bitia on the tweeper. Say Nilo Caracasca, your leader, Pian Bar, and Luhamiri. Number Donjaro, Long Anguima. Mimi, a Lopo can pet a Say Nilo tweeper. Tweebido through Leve, Karuna Puapa. Pejaro. ชิมยาเป็ดจ้าวนะปุ๊บไปอยู่เอ้ไอ้ได้ไหมกูเลิกได้เลิกอันที่ที่สาจิตเลิกสาจัดได้เลิกสาจัดได้เลิกกูหาที่ยามยาตัวที่ยามยาตัวอันนี้พี่บีร์สู้อินเสียดพี่เนี่ยสามวันจังเดียวสู้อินเสียพี่เนี่ยไอ้สู้อินเสียกูจีบีร์กรุณาพี่เลยกูกรุณาพี่เลย So he said, go let him, win it, really. Turn and she shall be Otima, so in say pinny, da so in say pinny. I so in say go, a dim up you like, pee, eh? Do go, Karuna, ne, whip at lie. The woody though he induced him, making a sweet so ye mianity, do ye? Yin do ye go, twelemi pigu, do ye do any yanemi pigu? Palodo, a nama nebu abide, and a grunabe. Manta yetani and boda, tea dime babe. Say, Hemma, say, Pisimu pin, I say, Pisimuga. I say, Pisimus, the Kamenta Ayonga, Mimi yet the Udido Taba, the Udido Yin Duiba. The D. Diane, Kyuna Diaga, make him. Did Hemare? A male she day, that male she, to Uyo Yin to Elishi. Number 10 Mimi Gogo, number Nijaro, Midazu Point, number Donjaro, Low Pork Campe, Low Pork Campe. Pomoro di Donku Yenso, Sa Logimena. Dilo Low Yen, Dumyama, say Pisimu de she day, Senya da de she day, and I was sensitive. Go, go chatting or kiusite nanepo. Kiusite nanepo. Mahobu soye, era de human saibu. Di diamond ni. Di diamond ni ro kaleang o nevi. A mea human saibu soye, and kale papsetam. Lil du shu kind of kale. Chao say le pime, a lerigula say do that day. The chan ludin el retua. Kanai lolomia, kanai shimishido. Do me a papa to Namalena? Papiloro, do go to me a Namale woo so be ready to win. Eddie, do win the obvious so ye. Hope you are a debate you are, Sagam of Jonano. Hope a Lumio develops a gamma of Jonah. Hope a party developed by Sagam of Jonah. Hope a Nang and depending on Sagam of Jonano. Taja, the Yao yet do cargo, the Yoga, say wins I had it. Say wins I had it. Doka this saga. Then made a doka go seven sabo. Doka seven size a dinyan the dead day. Menyan punyanti yare. No? Get pond or the car. Dear Karuna, dear Tat Pinayo. No? Now Tat Kunamanila Karuna, dear Antime. But a month on windy twiddly. Chatana na shu shai pa. Wene twele shu shai pa. When they did it, only ma, ye do ba.
Go karuna dia puapa. Ateka. Ateisara mania bapsi pi ajen pa ajen la. Ajen ne. Kosi sura re senya dare pian tuiva. Seitu dare pian tuiva. Go karuna puapa.
karuna kamatan nota konmane pido bavi. Me kone shi me nai mare. Sangamane la ochaya mare. So masaya. Microphone shi la. Microphone shi. Machine shi me ba. Microphone and leg on you land, making a Lucy and let me know. She appeared to be to meet you now. ညာဖက်ချံဦးနောက်ကအမြဲတမ်းဆိုးရိမ်နေလို့ရှင်ဖျားပြောပြပါတယ်ပြီးတော့သိချင်တာကဘေဒန်တွေကညာဖက်ချံကဦးနောက်ကတန်နေလို့ပြောလို့ဘေဒန်တွေကအမြဲတမ်းဆိုးရိမ်ပြီးတော့အသက်ရှင်ရှင်နေရပါမလားသိချင်ပါတယ်ဖျားဟုတ်ဘယ်လက်ဘေဒန်ညာတန်တာနဲ့တရားနဲ့မပတ်သက်ပါဘူးအော်တင်ပါချင်ပါဦးဦးနောက်ကဦးနောက်ထဲမှာနျူရုန်းက ဟိုအဘီလီယံပေါင်း200ရှိတယ်ဦးနောက်ထဲမှာလေနျူရုန်းတွေပေါ့နော်အဲနျူရုန်းတွေက50အခုဘုံပြောခဲ့တာကဟိုတရားထိုင်တဲ့ပတ်သက်တဲ့နေရာမှာအရေးပါဆုံးနေရာကိုရွေးပြီးတော့ပြောလိုက်တာတခြားနေရာတွေတခြားဦးနောက်တဲ့ပတ်သက်တဲ့တခြားဟာနေရာတွေဘုံလည်းမသိပါဘူးအခုမှဖတ်တော့ရှိသေးတယ် ခုမှဖတ်တယ်အထူးဖြင့်တရားထိုင်နေတဲ့တရားထိုင်ပြီးတော့ရရှိလာတဲ့ဒီသူတွေနာတွေနဲ့မပတ်သက်လို့ဆိုရင်ဘုံကမဖတ်ဘူးအဲတော့လူပိင်းနေနဲ့နားလဲတဲ့ဦးနောက်ပိုင်းဆိုင်ရာပညာနေနဲ့ဆိုရင်တော့ဦးနောက်ကအရှိရဲ့အနောက်ဝယ်လို့ရှိအနောက်ကဦးနောက်ကတော့သူကယံဖြစ်တယ်ထွက်ပြေးတယ်ပြဿနာနဲ့တွေ့ ဒီပြဿနာကိုမကင်တွယ်တတ်ဘူးငြိမ်းချမ်းစွာမဖြေရှင်းနိုင်ဘူးပြဿနာနဲ့တွေ့ပြီဆိုရင်သူကဖမ်းနေဖြစ်တယ်ဟိုဆိုးရင်အရန်ဆိုးရင်ပြီတော့ဘာကင်လို့ကင်မှာမသိတော့တွေးခေါ်ရင်းညာနေသွားတော့အဲ့အချိန်မှာအဲတချို့ကြတော့အချမ်းဖက်တဲ့နီးတွေတုံးတယ် จำเป็นเลยไอ้นั่นนอกบ้านอุ้งนอกที่จีบไปบาเพื่อเราต้องนอนสุดเจ้าสิทรวงตัวเราเจ้าสิที่นี่อะไรอยู่อเมริกาสุดเลยนี่อะไรที่นี่อะไรเจ้าสิอะไรอย่างนี้อะไรที่นี่อะไรที่เจ้าสิไม่ใช่เด็กที่ชื่อก็ฮิปโปแคมเปอร์สุดเลย ไอเอเดียมาเลยเป็นเนี่ยนะสิเด็กคู่เป็นเช่นจานเป็นเนี่ยนะสิไอ้ที่ญาเป็นมาญาเป็นเช่นก็อารมณ์ลุกเดือดสวยเนาะไอ้ดูว่าสวยเองสิยังญาเลยสวยเองจะไม่ใช่อะไรเพราะสวยเองอาจารย์ปานิลูอาจารย์ปานิลูไอ้ที่อาจารย์กูไปพยองเพียงมันเนี่ยที่มาฮอดเดียร์เรามามูรีดาสุดอาจารย์ลุกไปเลยเป็นอนาคต ဒီဘယ်ဘက်မှာပဲအလုပ်လုပ်တယ်ဆိုရင်စိတ်နေတယ်ပေါ့ပြဿနာတွေးရတဲ့ပြဿနာချင်းတူတူပဲလူနှစ်ယောက်ပြဿနာတစ်ခုတည်းကိုကင်တွဲနေရမှာမတူတာတွေသူတွေနာလုပ်ထားတာရှိတယ်တယောက်ကစိုးရင်စိတ်နေဆိုတော့ဒီပြဿနာဖြေရှင်းတဲ့နေရာမှာအလွယ်လွယ်မှားမှားတွေဖြစ်ကုန်တာပေါ့ကြောက်စိတ်နဲ့လွယ် เจ้าเสียเนี่ยอุปมาทายผิวอุชุดเลยสุภาพเราตัวเดียวลู่ร้ายกูกว่ายันตุรุมีนอร่าไปเจ้าเสียชีนิดาวกูเสียเต็มกูเสียเต็มมาเจ้าเสียไม่ชีเป็นเสียเต็มกูเสียเต็มมากรุณาไปชีเต็มลู่ร้ายลู่ร้ายเย่ดูข้าวจีบีรกรุณาไปชีอ๋อที่มาใจทายเย่ที่การเราว่านาเด็ดเต็มปีรถเมนซาเด็ดเต็มปีรถยาวดันยาเด็ดเต็ม လူတွေရဲ့ဒုက္ခအကြောင်းမြတ်မြတ်တွေးရင်ကရုဏာပဲဖြစ်တာလေမေတ္တာပဲဖြစ်တယ်။
Chao se me pshibu. Tu miya ye chao ma tuye bene ko chao ngu be tuye de lu suye no. Chao se miya dho me. Chao se wene. Na le le na. Na pa me gune shi de chen shi de le. Putu le me gune shi de. Shin piya. Lu rai po ma wep shi piye. Ko po ma wep shi piye. Mye ta ta le su ha ro. Mau kah ni ala mesti memilih si tu lah, na ni ala. Di tanjat tadi betah, tadi betah, tadi betah lemu si deh, tadi betah attention paid, na attention training, attention paid attention training lupa, pau cia marong suruh nampak deka, yau kana u cia meh. Wili twele suene di yokana gu. Tamen saare suene saara le yokana be. Saai che ma tiri piya me. Tuare suene be yokana be tu. Ba anapana tinia ma shi. Wili twele. Kana uwa. Yashi de widena. Bayare widena yo. Matare widena yo. Titema akonshi. Tajar adui di sekhan samuri, thought and emotion. Dhamma suraro di tongku ye, tabawa daya. Ero tribitan limyo shike. Tribitan ku cekhan miro, pamuha pjamasu diyao. Shemba, shemja pare. Pjamasu diyao ma, aku mekum jore daime, niyare ma mitane sa cha. To chocha ro, ไอ้เมตตามาเด่นแต่เนี่ยกรุณาเนี่ยมุริราสิกุไม่ยากอุเบกขาวจารอยามพันยังค่ะต้องผิวเรียดได้ไหมรวยรวยมามาต้องผิวเรียดเสกโกนตัวลูกเลชโชไลท์เอาเมียมาลุมีว่าอุเบกขาลูกน่าเลยไอ้เรื่องอุเบกขาอุเบกขาเสียมหอบุเจ้ามาสู่เรื่องมาพาอุเบกขาก็ ดัตรามิสัตตาลาสุระอัลเลอัลละอัลเลกองเทเรมันนี่อัลเลกองเทเรมันนี่
Raka Badigata Payosana. Da Atakataka Pyore Hasui. Tuga. Dokha gule matamato, dukha gule matamato. Dokha ne tuye, karuna vipsite, dukha ne tuye, murida vipsite. Tene, now karuna ne murida ka, nakusilo, poma suena tuwa, tekune tuku sanchin ne dire. Ma sanchin daude ne itama, era ubekha kwa, era poma mishimpya rao tine. Facebook tema, YouTube tema, yo hora re te argo shite. Lilu Meshu Joma Kindo Ubeka, I diado Boshi, and Ubeka, a jay, to win Hor Harashi. Karuna Olebe, a Nayawan of Shuyao Town Legend Subido, Karuna Jam, did that Hor Harashi, a dia Murida Jaro, pure Shinan by a net pure who made it to me as well at Tiana, Hor Harashi. Matiniama Pasilo Meta Jam Jovio Karuna. ကမှုကရုဏာကြောင့်တိတ်မပြောကြတော့ဒါလေးဖို့မွှင့်ရှင်းပြကြကွက်ပြီးတော့ရှင်းပြဒါမဲ့ဒီဟာမပါဘူးစင်ဖုံဖုံနားလေသလိုရှင်းပြလို့မရအောင်ဒါကြောင့်ဒီဇီယာလေးဆွဲပြဒါဖုံမွှင့်အိမ်ဆွဲချင်တာနော်ဒါဖောင်ဒေးရှင်းလုပ်ချင်တာသတိပဋ္ဌာန်ကိုဖောင်ဒေးရှင်းအခြေခံအခြေခံရှိပြီးဆိုအဲ့အခြေခံပုံမှာမေတ္တာဆိုတဲ့အိမ်တည်ဆောက်တယ်မေတ္တာလို့ပြောရင်လူအများစုကတော့စိတ်ထဲမှာတိတ်မတဲ ကွယ် သူများပေါ်မှာသူများရဲ့အကျိုးကိုလူလာတာဒါကိုမေတ္တာလို့ခေါ်တယ်။ဒါတော့လူတိုင်းသိတယ်။ဒါပေမဲ့ဒီမေတ္တာကိုကရုဏာနဲ့မုဒိတာအနေနဲ့နားလည်ရင်ပို့ပြီးတော့ရှင်း။မေတ္တာကသူအာယုံနှမျိုးရှိတယ်တဲ့။သူ အစင်မပြေတာကိုပါဠိလိုဒုက္ခလို့ခေါ်အစင်ပြေတာကြတော့မေတ္တာကအစင်မပြေတဲ့ဒုက္ခကိုအာယုံပြုရင်အာယုံပြုလို့ဆိုတော့စာစကားသုံးတာနော်ဒုက္ခကိုဖိုကပ်လုပ်ရင်အဲဒီမှာမေတ္တာဟာသူကရုဏာဖြစ်သွားတယ်အစင်ပြေတာဖိုကပ်လုပ်ရင်မုဒိတာဖြစ်သွားတယ်ဆိုလိုတာကကရုဏာကမေတ္တာရဲ့50%ခန့်တော့ မုဒိတာကမေတ္တာရဲ့အခြားငါးဆယ်ခန့်တော့မုဒိတာနဲ့ကရုဏာနဲ့ပေါင်းလိုက်ရင်မေတ္တာဖြစ်တယ်။ဘုံနားလေတော့ဆိုရင်တော့ကရုဏာနဲ့မုဒိတာနှစ်ခုကျင့်ကြံနေဆိုရင်မေတ္တာအလိုလိုရတယ်။သူကကြည့်တဲ့အရာကြတော့စာစကားနဲ့ဆိုရင်ဒုက္ခိတအယုံနဲ့ဒုက္ခိတတ္တ ကိုစိတ်ညစ်တဲ့အခါမှာကိုဒုက္ခိတတ္တဝါပဲသူများပဲကိုဒုက္ခိတတ္တဝါထင်တယ်ကိုယ်ကြတော့ကိုဒုက္ခိတတ္တဝါမထင်ဘူးထုံးနေထွန်းနေလူကြမှာဒုက္ခိတတ္တဝါထင်တယ်လေအမှမဟုတ်ဘူးအဲကောင်းနဲ့နေပြီးတော့စိတ်ညစ်နေတဲ့လူကဒုက္ခိတတ္တဝါဒုက္ခိတတ္တဝါအဲစိတ်မညစ်တော့ဘူးစိတ်ပျော်ရွှင်နေချင်းဆိုရင်သူခိတတ္တဝါ အော်ဗိဓမာလေးလာတဲ့ခရောရဲဆိုတဲ့သူတို့ကတော့သိတာအဲကြောင့်သင်္ချိုကျမ်းမှာပြမစိုးကိုလေးမျိုးမပြောနဲ့နှမျိုးပဲပြောတယ်ကရုဏာမုဒိတာတွေ့အပမညာယောစာတိကရုဏာနဲ့မုဒိတာကိုအပမညာအတိုင်းဒါမရှိတဲ့အည်သွေးတွေတဲ့အည်သွေးနှစ်ခုအတိုင်းဒါမရှိအည်သွေးနှစ်ခုကရုဏာရှိတဲ့ပုဂ္ဂိုလ်က ဒုက္ခတွေဘလောက်ပဲလာလာသူ့ရဲ့နှလုံးသားကရှံထွက်မသွားဘူးဒုက္ခတွေလွှမ်းမိုးမသွားနိုင်ဘူးအဲဒုက္ခတွေကိုသူလက်ခံနိုင်စွမ်းရှိတယ်မုဒိတာရှိတဲ့ပုဂ္ဂိုလ်ကလည်းပဲသူများရဲ့ကောင်းကျိုးတွေသူများပြည့်စုံမှုတွေအောင်မြင်မှုတွေဘလောက်ပဲလာသူ့မှာသူ့ရဲ့နှလုံးသားကဟုတ် လက်မခံနိုင်လို့ရှံထွက်သွားလို့ဆိုတာမရှိဘူးလူတယောက်သူ့အောင်မြင်တဲ့အကြောင်းလာပြောလူအများဆိုတော့ငါးမိနစ်ဆန်ပြီးတော့နားထောင်ပြီးကြီးစားမောင်ဒီလူတွေကလည်းကြွားနေပြန်ဆိုတခါတည်းဘာဖြစ်သွားတော့ရှံသွားတာ
ဒီကလက်မခံနိုင်တော့ကရုဏာဒီဒုက္ခအကြောင်းလာပြောဆိုကျွန်တော်ကဘယ်တော့ဘယ်လိုဒုက္ခရောက်တယ်ဘယ်တော့ဘယ်လိုဒုက္ခဘယ်တော့ဘယ်လိုဒုက္ခရောက်တယ်သူဒုက္ခအကြောင်းတွေအများကြီးလာပြောရင်ကိုဘယ်လောက်နားထောင်နိုင်တော့အမေကသူ့ဒုက္ခကြောင့်ခဏပြောအမေကလည်းဒီကြမ်းမခဏပြောနေတာပဲ။ဘာဖြစ်သွားတော့ saturation ဆိုတာစားကိုရေထဲမှာထည့်ရင်သိပ္ပံပညာပြောရတဲ့အချိန်ကြာတဲ့ခါကျတော့ထည့်လို့ရေကစားကိုမစုပ်နိုင်တော့စုပ်နေအားမရှိတော့ saturate ဖြစ်သွားတယ်။ကရုဏာနဲ့မုဒိတာကတော့သူကဘယ်တော့မှ saturation မဖြစ်ဘူး။အမြဲတမ်းဆုံးအဲ့ဒါကိုအပမညာလို့ခေါ်တယ်အတိုင်းဒါမရှိတဲ့ quality တွေဒီကရုဏာနဲ့မုဒိတာကရုဏာဒီဒုက္ခကိုကြည့်တယ်ဆိုရင်သူ့ရဲ့ယန္တုရှိတယ်သူ့ယန္တုကဒေါသသူ့ယန္တုကဒေါသမုရိဒာကြည့်ရင်သူ့ယန္တုလည်းရှိတယ်သူ့ယန္တုကဘာရောလောဘအဲ့ဒီဟာတွေကိုတတိနဲ့ကြည့်တတိနဲ့ကြည့်တတိနဲ့ဒေါသကိုကြည့်လိုက်အဲ့ဒေါသကိုပဲခယူနာအာရုံဖြစ်အောင်လှုပ်လိုက်မလောဘဖြစ်လာရင်ဒီလောဘကိုလည်းပဲတတိရဲ့အာရုံဖြစ်အောင်လှုပ်လိုက်ကရုဏာရဲ့အာရုံဖြစ်အောင်လှုပ်လိုက်အဲ့လိုလှုပ်လိုက်တယ်ဆိုရင်ကရုဏာနဲ့မုရိဒာသူတို့ရဲ့ယန္တုတွေသူတို့ရဲ့အနောက်ရှက်တဲ့အဖြစ်စီးတွေအဟံတာတွေနေသွားနေသွားတယ်နောက်ပိုင်းကျတော့မရှိတော့ဘူးတတိတရားကနေစောင်းလျှောက်တာဟုတ်တရားနေတတိဒီမှာတလျှောက်လုံးကြည့်နေပတ်ပြီးတော့ကြည့်မေတ္တာတုတ်ထဲမှာအေတံသတိံအဒိဋ္ဌေယအေတံသတိံကြည့်တတိတရားကိုအဒိဋ္ဌေယခိုင်မြဲအောင်တိဆောက်ပါတဲ့မေတ္တာတုတ်ထဲမှာနော်မေတ္တာအစရှိတဲ့ပြင်မစုတရား၄ပါးကိုကျင့်ကြံခြင်းတဲ့ပုဂ္ဂိုလ်ကဘာရှိရမှာတော့အေတံသတိအဒိဋ္ဌေယသတိတရားရှိရအဲ့တော့ဘုမောကသတိပဋ္ဌာန်ကိုအခြေခံပြီးတော့သတိပဋ္ဌာန်ခါကပထမဆုံး9မိနစ်ကသတိပဋ္ဌာန်ပြီးတော့မှကရုဏာမနေ့ညတော့မုဒိတာဟိုတရားလာနာတဲ့ပုဂ္ဂိုလ်တွေပေါ့9မိနစ်3မိနစ်ဘုံတို့လေ့ကျင့်ကြည့်မနေ့ညဘုံမနေရာတိုင်းမှာဟောတဲ့တရားကဒီသုံးခုပဲဟောတယ်သတိတရားရဲ့ကရုဏာရဲ့မုဒိတာဒါပဲဟောတယ်ဒီဟာကိုစိတ်ဖြည့်ဆည်းမှုကင်တွယ်တဲ့ဤ stress management အနေနဲ့အသုံးပြုတယ်ကိုယ့်ကိုနားလည်အောင်ဒါအသုံးပြုတယ်သူတစ်ပါးကိုနားလည်အောင်ဒါအသုံးပြုတယ်သူများကြောက်စိတ်ရှိလို့ကိုယ့်ကိုမနာလိုဘူးဆိုရင်ဩသူကြောက်စိတ်ကိုသူကြောက်စိတ်ကြောက်စိတ်ဆိုတဲ့သူ့ရဲ့ဒုက္ခကိုအယုံပြုပေးလိုက်ပြီးရင်သူ့ကိုကရုဏာလေးဖြစ်ပေးလိုက်ဒါဆိုရင် तू ကကိုယ်ကြောက်တယ်ကိုကသူ့ကိုမကြောက်ဘူးကိုကဘာနဲ့တုံ့ပြန်တော့ကရုဏာနဲ့တုံ့ပြန်တဲ့ခါကျတော့သူ့ရဲ့ဒေါသကိုဒေါသဖြစ်မလာတော့ကိုကအဲ့ဒီဒေါသကိုထားပြီးတော့မမွေးတဲ့ခါကျတော့တန်တရားကဒီမှာပဲပြတ်တယ်အဲ့ဒီလိုဆက်ဆံရေးမှာကိုယ့်ဘက်က positive contribute အကောင်းဘက်ကနေပြီးတော့ဟိုပါဝင်တဲ့ပုဂ္ဂိုလ်ဖြစ်ပါစေ။အဲသူများကဒေါသနဲ့ပြောလို့ကိုကဒေါသနဲ့ပြန်ပြောရင်မခံချင်တဲ့စိတ်နဲ့ပြောတာလေ။မခံချင်တဲ့စိတ်ဆိုတော့ဘာပြောတာလဲ။ကြားစိတ်ကိုပြောတာ။ကြားစိတ်ကိုပြောတာ။အမေကမခံချင်တဲ့စိတ်နဲ့သားသမီးကိုဆူတယ်ဆိုရင်လည်းပဲဒေါသဖြစ်တယ်ဆိုရင်လည်းအဲ့ဒါကြားစိတ်ပဲ။ဆရာသမားကတပည့်တွေကိုဆူတယ်ဆိုရင်လည်းအဲ့ဒါကြားစိတ်နဲ့ပဲ။ဆူရာမပါပဲနဲ့ဆဲဆိုတော့မပါပဲနဲ့ပြောဆိုတဲ့နေရှိတယ်ပြောဆိုတဲ့နေရှိအဲကရုဏာမုဒိတာအဒီဟာကိုပုံမကအရန်အားပေးခြင်းတို့ဒီ၃နှစ်ကျော်၄နှစ်လောက်ရှိပြီကရုဏာနဲ့မုဒိတာအကြောင်းပဲနေရာတိုင်းမှာဟောတယ်တဏ္ဍာလုံးမှာရှောက်ဟောတာခေါင်းစည်းတွေအမျိုးမျိုးဖြောင်းတာပေါ့ဒါမှတရားပဲဟောတယ်အနိစ္စာရအဖြစ်တထဘုနားလေအဲ
ပဲချင်းရှိလဲမသိချင်းစတနာထိုးပြီလားအစတနာထိုးပြီဆိုရင်ဘုံတို့နားလဲအောင်เนาะနောက်ပဲချင်းပြန်စမှာတော့ဆနစ်ခွဲပြန်စမ်းဆနစ်ခွဲနေပြီးတော့တဏှာခွဲနောက်တော့တဏှာရှိတယ်အဲ့ချိန်မှာနောက်တစ်ချိန်တရားထထိုင်အောင်မယ်เนาะအဲ့ကြတော့ဟိုစဆချင်းကရုဏာနဲ့နဲ့ထိုင်မယ်ပြီးမုဒိတာထိုင်မယ်အဲ့ဒီနေ့တနေ့လုံးကရုဏာရောမုဒိတာရောအကုန်လုံးရအောင်ထိုင်မယ်နော်အဲ့တော့ peace within peace without ဆိုတာက ဒီပုံစံမျိုးနဲ့တရားထိုင်ရင်ကိုယ့်ရဲ့ရင်ထဲမှာလည်းပဲငြိမ်းချမ်းဖြစ်တယ်တဲ့ peace within peace without ဆိုတာကအပြင်မှာတခြားလူတွေစီမှာလည်းပဲငြိမ်းချမ်းရှိတယ်တဲ့ဒီလိုပုံစံမျိုးနဲ့ငြိမ်းချမ်းရရအောင်ယူရမယ်အဲ့လိုမဟုတ်ဘဲနဲ့ငြိမ်းချမ်းရေးကို 20တရားစုပင်လုံးညီလာခံကိုပဲသွားပြီးတော့အားကိုးရင်အဲ့ဒီညီလာခံမအောင်မြင်ရင်ဘုံမုံတို့တရားနာဘေးသက်တို့လည်းထောင်ရှိတယ် တို့ကိုပဲတို့ကိုပဲထားအောင်မပေးနဲ့ကိုယ့်ရဲ့ရင်ထဲမှာလည်းအခုနေတော့အခုအချိန်မှာငြိမ်းချမ်းအောင်လုပ်ရမယ်ကိုယ့်ရဲ့ဘေးပတ်ဝန်းကျင်လည်းပဲငြိမ်းချမ်းအောင်လုပ်ရမယ်တာတုတာတုတာတုယနေ့နည်းနည်းပိုင်းတွင် ပထမပိုင်းအနေနဲ့တရားသင်တန်းကိုချင်းမြင်ပေးပါတော့ကဘာဗုဒ္ဓသာနာပြုအစဘုဆရာတော်ဖျာရင်အားပြတပြီတော်များအထူးပြင်ကျေးဇူးတင်ဝမ်းမြောက်မှုဖြစ်ပါလေဗျာဆက်လက်၍ပြတပြီတော်များနေ့စွန်းဘုံဘိန်းနိုင်ရန်အတွက်နဲ့အေပိတ္တမြားအေခံကျွေးမွေးရန်စီစဉ်ထားပါရှိပါလေဗျာပြတပြီတော်များနေ့စွန်းကိုဒီပေါ်မှာဆွန်ဝိုင်းနဝိုင်းစီစဉ်ထားပြီးတော့ จันทร์เนี่ยซุนวายเลวายကိုซุนซาจ้องมาซีเซนท้าပါတယ်ဗျာအားလုံးဆရာတော်တန်ဃာတော်များနဲ့ဒီလရှင်ဆရာလေးများအားလုံးနေ့စွန်းသုံးဆောင်ပေးကြပါရန်လဲအားလုံးကိုစားအလူရှင်များကိုစားဖိတ်မှတ်ကပြောပါတယ်ဗျာจันทร์ရှိကြကုန်တော့လူပေးတတ်များအားလုံးအတွက်လည်းပဲซุนซาจ้องဆောင်အောက်ထပ်တွင်